အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel ကနေပြီးတော့အားလုံးကိုပြန်လေးကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်ပြောပြလိုတဲ့အကြောင်းအရာကတော့ Windows computer Windows laptop တွေမှာဘယ်လိုမျိုး free VPN အသုံးပြုလို့ရမလဲဆိုတဲ့အကြောင်းပြောပြသွားမှာဖြစ်ပါတယ်ဆိုတော့ပထမဦးဆုံးအနေနဲ့ကျွန်တော်တို့က Chrome တောင်မဟုတ် browser တစ်ခုခုလေးကိုဝင်လိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ကဘာရိုက်ရှာမှာလဲဆိုတော့ www.vpnbook.com ဆိုပြီးတော့ရိုက်ရှာပေးရမှာဖြစ်ပါတယ်ဒီထဲကမှကျွန်တော်တို့ကဒီ free VPN ကိုအသုံးပြုပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီမှာဒီ PPTP ဆိုတဲ့တိုက်ကိုရွေးထားပါတယ် Open VPN ဆိုရင်တော့ဒီ Open VPN နဲ့ Outland VPN ဆိုရင်တော့ပတ်စံပေးပြီးတော့တုံးရမှာဖြစ်ပါတယ် Premium VPN ကြီးဖြစ်ပါတယ်ဆိုတော့ကျွန်တော်ကအခု free သုံးပြမှာဖြစ်တဲ့အတွက်ဒီ PPTP ကိုရွေးချယ်ထားပါတယ်ဆိုတော့ပြီးတော့ကျွန်တော်တို့ကဒီမှာပထမဆုံးကျွန်တော်တို့လုပ်ရမှာ start အရေကနေပြီးတော့ဒီမှာရှာရတာလည်းအချင်းကောင်းတယ်ဆိုတော့ဒီ search bar ကနေပဲ VPN setting ဆိုပြီးတော့ရရှိလိုက်ပါမယ်ဒီမှာ VPN လို့ရှာလိုက်တာနဲ့ဒီမှာ setting ကိုမြင်ရမှာဖြစ်ပါတယ်ဒီ setting ကိုဖွင့်လိုက်ပါမယ်setting ကိုဖွင့်ပြီးတာနဲ့ဒီထဲမှာပါတဲ့ add a VPN connection ကိုထောက်လိုက်ပါမယ်ဒီထဲမှာ provider ကြတော့ Windows ဖြစ်တဲ့အတွက်ဒီမှာ Windows ကိုပဲကျွန်တော်ရွေးလိုက်ပါမယ်ဒီမှာ connection name ကိုကြတော့ကျွန်တော်တို့ကြိုက်တယ်လို့ပေးလို့ရတယ် US VPN လို့ပေးလိုက်ပါမယ်ကျွန်တော်က US VPN ကိုအသုံးပြုမှဖြစ်တဲ့အတွက်ဒီတိုင်းပဲပေးလိုက်ပါမယ်ပြီးတော့ဒီမှာ server name or address နေရာမှာကြတော့ကျွန်တော်တို့အသုံးပြုမဲ့ဒီလိပ်စာကိုရေးပြရမှာဖြစ်ပါတယ်အခုကျွန်တော်ကသူ့ရဲ့ US VPN ကိုသုံးမှဖြစ်တဲ့အတွက်ဒီထဲကတစ်ခုကိုကျွန်တော်ယူလိုက်ပါမယ်ဒါကိုပဲယူလိုက်ပါမယ်ဆိုတော့ဒါကို selection ပေးလိုက်ပါမယ် copy ကူးလိုက်ပါမယ် copy ကူးပြီးတာနဲ့ကျွန်တော်ကဘာလို့ပေးရမှာလဲဆိုတော့ဒီ setting တွေကိုတွားလိုက်ပါမယ် setting တွေကိုတွားပြီးတော့ဒီမှာ user name or address ဆိုတဲ့နေရာမှာ pass ချပေးရမှာဖြစ်ပါတယ်ဒါမှကျွန်တော်ကဒါမှ automatic ကိုပဲယူလိုက်ပါမယ်ပြီးတော့ user name and password ကိုရွေးပေးရမှာဖြစ်ပါတယ်ဘာလို့လဲဆိုတော့အခုကျွန်တော်တို့အသုံးပြုမဲ့ VPN က user name လည်းပါတယ်လို့ဒီ password လည်းပါပါတယ်အဲ့အတွက် user name and password ကိုရွေးပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော် browser တွေကိုထပ်ပြီးတော့တွားလိုက်မယ်ဒီမှာ user name ပါပါတယ်ဒီ user name ကို copy ကူးလိုက်ပါမယ် copy ကူးပြီးတော့ setting တွေကိုထပ်တွားလိုက်ပါမယ် setting ထဲမှာက user name နေရာမှာခုနကျွန်တော် VPN copy ကူးလိုက်တဲ့ VPN user name ကိုထည့်လိုက်ပါမယ်ပြီးတော့နောက်အောက်ကိုတွားလိုက်မယ်ဒီမှာ password ဆိုပြီးတော့ပါပါတယ်ဒီ password နေရာကိုဒီ password နေရာမှာဖြစ်ဖို့အတွက်ကဒီ browser တွေကိုထပ်ပြီးတော့တွားလိုက်ပါမယ်ပြီးတော့လည်းဒီမှာ password ဆိုပြီးတော့ပါပါတယ်ဒီ password က copy ကူးလို့မရတဲ့အတွက်ဒါကိုမှတ်ပြီးတော့ဒီဖြစ်ပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒါလေးကိုဒီလိုမျိုးတီးလိုက်ပါမယ်ဆိုတော့သူကိုအပေါ်ဆွဲတင်လိုက်ပါမယ်ဒီမှာ DCXH ပြီးတော့ပါလဲဆိုတော့ F7E save ကိုထောက်လိုက်ပါမယ်ဒါဆိုရင် US VPN ဆိုပြီးတော့ပေါ်ပါပြီပြီးတော့လည်းကျွန်တော်တို့ကဘာလို့ရမှာလဲဆိုတော့ဒါကို click တစ်ချက်ထောက်လိုက်တယ်ပြီးတော့ connect ကိုထောက်လိုက်တယ်ခဏလေးဆောင်းလိုက်ပါ
ဆိုတော့ဒီလိုမျိုးကောင်းတဲ့ဖြစ်တာနဲ့ကျွန်တော်တို့ VPN ချိန်ပြီးတော့ပါပြီစတင်ပြီးတော့အသုံးပြုလို့ရပါပြီ VPN ကိုပြင်ပြီးတော့ဖြိုးချင်တယ်ဆိုရင်ဒီမှာ disconnect ကနေပြီးတော့ဖြိုးလို့ရပါတယ်ပြီးတော့ဒီတစ်ခုလုံးကိုပြင်ပြီးတော့ဖြိုးချင်တယ်ဆိုရင် remove ကနေပြီးတော့ဒီမှာ remove ကိုထောက်လိုက်တာနဲ့ပြင်ပြီးတော့ပြောင်းသွားမှာဖြစ်ပါတယ်အားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပြီးတော့ဖို့မမေ့ပါနဲ့ဟုတ်ဗျာ